ဒေါ်လာရေးဆိုတဲ့ကမှာပေါ်ပြီးတက်ပြီးကြတဲ့ generation set လူငယ်များနဲ့အားလုံးသောဒေါ်လာနေကြတဲ့အစုဖွဲ့အားလုံးရဲ့စင်နာမေတ္တာကြောင့်လျင်မြန်စွာလွတ်မြောက်ပါစေလို့ဦးဇင်းတို့ချေဥစွာဆန္ဒပြုမေတ္တာစကားပြောဆိုပါပါတယ်ဦးဇင်းတို့အခုဒီဘက်မှာပြောဆိုတင်ပြမယ့်အကြောင်းအရာကတော့ဦးဇင်းတို့အခုဒေါ်လာရေးအင်အားစုတွေရဲ့ဂျားထဲမှာဒေါ်လာရေးကိုဆောင်ရွက်နေကြတဲ့ခေါင်းဆောင်တွေရဲ့ဂျားထဲမှာပြုကျင့်ရမယ့်အချက်လက်တွေထားချစ်တဲ့စိတ်နေစိတ်ထားတွေကိုခြေဥစွာဦးဇင်းတို့တင်ပြပြောဆိုလိုပါတယ်အဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်ယနေ့တိုင်းပြည်ဟာမတရားအာဏာလုပြီးတော့လက်ပန်းစီတွေတတိုက်ကအာဏာကိုတိုင်းပြည်အာဏာကိုလုယူထားတာတိုင်းသူပြည်သားတွေရဲ့အကျိုးစီးပွားကိုဆောင်ရွက်မဲ့ခေါင်းဆောင်တွေကိုထောင်သွင်းခြင်းချအားလုံးသောပုဂ္ဂိုလ်တွေကိုမတရားအဖြစ်ဖမ်းဆီးတပ်ဖြတ်ပြီးတော့ရက်ဆက်စွာရုပ်မာစွာလှုပ်ဆောင်ထားတဲ့အချိန်မှာထိုမတရားမှုတော်လှန်ကြမဲ့အစုဖွဲ့တွေရဲ့ထားရှိရမဲ့စိတ်နေစိတ်ထားတွေထိုအစုဖွဲ့တွေရဲ့စီးလုံးညီညွတ်မဲ့ပိုင်းတွေခေါင်းဆောင်မှုအခန်းကဏ္ဍတွေကိုဦးစင်းဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်အဲ့တော့ဇေယျဦးနဲ့ပြောသွားတဲ့စကားလေးရှိတယ်အဲ့တော့ဇေယျဦးနဲ့ကဘာပြောလဲဆိုတဲ့ခါကျတော့နော်နိုင်ငံရေးဒီကောင်တွေနိုင်ငံရေးกว่าတဲ့နိုင်ငံရေးလုပ်တယ်လို့ပြောတယ်ဒီကောင်တွေနိုင်ငံရေးဟာဘယ်တော့မှမအောင်မြင်နိုင်ဘူးกว่าတဲ့ဘာကြောင့်လို့ဆိုလို့ရှိရင်ဂျေဇူးတရားမသိဘူးတဲ့နံပါတ်1အဲ့တော့ဒီကောင်တွေနိုင်ငံရေးမလုပ်တတ်ဘူးกว่าတဲ့နောက်တစ်ခွန်းထပ်ပြောတယ်ဘာကြောင့်နိုင်ငံရေးမလုပ်တတ်တာတော့တိုင်းသူပြည်သားတွေပေါ်မှာမေတ္တာတရားမရှိဘူးအဲ့တော့တိုင်းသူပြည်သားတွေပေါ်မှာတိုင်းပြည်ပေါ်မှာဂျေဇူးတိတတ်ခြင်းဆိုတဲ့เนาะအကြောင်းတစ်ချက်ရယ်တနည်းပြောရင်တော့နိုင်ငံသူနိုင်ငံသားတွေပေါ်မှာမေတ္တာတရားချခြင်းဆိုတဲ့အချက်ရယ်ဒီအချက်တစ်ချက်ရယ်ဟာနော်နိုင်ငံရေးမှာတကယ့်ပညာရှင်တွေဖြစ်တဲ့နိုင်ငံအရေးပေါ်မှာနိုင်ငံရေးပေါ်မှာတကယ့်ဦးမေတ္တာတရားနဲ့တိဆောက်ခဲ့တဲ့ဘောအောင်ပေအသက်ကိုပေးခဲ့ကြတဲ့ဆရာကြီးဦးဝင်းတင်ရဲ့တကယ့်အဆုံးအမစကားဖြစ်ပါတယ်။အဲ့တော့တိုင်းသူပြည်သားတွေပေါ်မှာယေရှုတရားလည်းမသိဘူး။တိုင်းသူပြည်သားတွေအပေါ်မှာမေတ္တာတရားလည်းမရှိဘူး။ထို့နှစ်ချက်ဟာဘလောက်ပဲလက်နဲ့နဲ့အာဏာနဲ့ငွေကြေးနဲ့ဘလောက်ပဲရက်ဆက်ရုပ်မာပြီးအုပ်ချုပ်တိုင်းသူပြည်သားတွေရဲ့ယေရှုကိုဖျက်ဆီးတာဖြစ်လို့တိုင်းသူပြည်သားတွေမှာမေတ္တာမပြောနဲ့ရက်ဆက်ရုပ်မာဝင်နေပြုကျင့်နေတာဖြစ်လို့နော်ဒီလိုအာဏာလူလက်ပါစီအာနာလူမေအောင်လိုက်နဲ့လက်ပါစီဆရာတော်တတိုက်ရဲ့တော့တိုင်းပြည်ပေါ်မှာမတရားအုပ်ချုပ်ခွင့်ဟာဘယ်တော့မှမရတယ်လို့ဒီကောင်နေရာနိုင်ငံရေးလည်းမမြည်ဘူးတတိပြောတော့နိုင်ငံဒီကောင်နေရာနိုင်ငံတော်လည်းမဟုတ်ဘူးဒီကောင်နေရာတိုင်းပြည်ပေါ်မှာစိုးမိုးအုပ်ချုပ်နေတဲ့အုပ်ချုပ်သူလူဒန်းစားလည်းမဟုတ်ဘူးတိုင်းသူပြည်သားရဲ့အာနာကိုမတရားလူယူထားတဲ့အာနာလူလက်ပါစီတတိုက်တာလည်းဖြစ်တယ်လို့ပြောဆိုရမှာဖြစ်ပါတယ်ဒါကြောင့်မလို့ထိုမရီယာအခုတိုင်းပြည်မှာတတိပြောတော့လူဒန်းစားနှစ်ရက်ပဲရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်တိုင်းပြည်ပေါ်မှာလက်နဲ့အာနာငွေကြေးနဲ့မတရားနိုင်ခြင်းအုပ်ချုပ်နေတဲ့တိုင်းပြည်အနာကိုလူယူထားတဲ့အာဏာလူနဲ့လက်ပါစီဆရာတော်တပိုက်ဆိုတဲ့လက်တဆုပ်စာလူဒန်းစားနဲ့တိုင်းသူပြည်သားဘာသာမျိုးလူမျိုးမျိုးအားလုံးသောလူမျိုးစုကြီးငယ်မရွေးဆိုတဲ့တိုင်းသူပြည်သားအများဆိုတဲ့เนาะအစုဖွဲ့နှစ်ဖွဲ့ပဲရှိပါဒါကြောင့်မလို့ထိုမတရားလုပ်နေတဲ့အရာအစုဖွဲ့ဟာတကယ်ပဲတိုင်းပြည်ပေါ်မှာမေတ္တာရှိသလားမြတ်တာလားဆိုဆောနာပြောခဲ့ပြီးယေရှုတရားလည်းမသိဘူးမေတ္တာတရားလည်းမရှိဘူးရက်ဆက်ရုပ်မာမှုအပေါင်းနဲ့လက်နဲ့နဲ့အာနာကိုအကြောင်းပြုရက်ဆက်စွာရုပ်မာစွာအုပ်ချုပ်နေတဲ့လူစန်းစားတိတ်ရရဲ့အ ਨੇ စုလက်ဆုပ်စာရဲ့တော့တိုင်းသူပြည်သားဆိုတဲ့အများစုရဲ့အဲ့တော့ဒီအရာမှာဦးဇင်းတို့တစ်ချက်ကြည့်တဲ့အခါမှာအဲ့တော့ဒီမတရားမှုကိုတော်လှန်ကြမယ်ဆိုတဲ့အခါမှာအများစုလူစန်းစားတော့မှန်တယ်နော်ဒီထိုမတရားတဲ့လူတွေကိုတော်လှန်ဖို့အတွက်နော်လက်နဲ့ငွေကြေးအစရှိတဲ့အရာတွေမရှိတဲ့အခါကျတော့ထိုအာနာလူနဲ့လက်ပါစီတွေကိုတွန်းလှန်ဖို့ဆိုတာမလွယ်ဘူးနောက်တစ်ချက်ကဘာလဲဆိုရင်ခေါင်းဆောင်မှုအတတ်ပညာနောက်တစ်ချက်ကဘာလဲဆိုရင်တော်လှန်ရေးအစုဖွဲ့တို့ရဲ့ကြားထဲမှာထားချီရမယ်စိတ်နေစိတ်ထားညီညွတ်မှုတနည်းပြောရရင်တော့နော်တယောက်နဲ့တယောက်အကျိုးကိုတယောက်လိုလားတဲ့မေတ္တာတရားရှိမှုတယောက်အကျိုးစီးပွားပျက်စီးမှာကိုမလိုလားတဲ့ကရုဏာတရားရှိမှုဆိုတာတော်လန်ရေးအစုဘွဲ့တွေကြားထဲမှာလိုအပ်ပါတယ်ယနေ့မတရားမှုကိုတော်လန်ဖို့ကရေချိန်မြင့်လာတယ်နော်တိုင်းပြည်မှာအရင်ကြီးနဲ့2021ကနေစပြီးတော့ယနေ့နှစ်နီးပါးတိုင်ခဲ့ပြီမတရားတဲ့အာဏာလုထားတဲ့နော်မဲအွန်လိုင်းနဲ့လက်ပါစီတတိုက်ဟာတိုင်းပြည်ရဲ့ဘန်နာတိုင်းပြည်ရဲ့စစ်တပ်ကိုကပိုက်တဲ့ထဲ့ပြီးတော့မတရားရဲဆက်ရုပ်မာစွာတပ်ဖြတ်မိရှို့နေပေမဲ့လည်းယနေ့အထိသူတို့ဟာကောင်းမွန်စွာနော်တနည်းပြောရင်တော့အကြောက်တရားနဲ့လွှမ်းမိုးပြီးတော့နော်သူတို့ကောင်းကောင်းစားပြီးတော့အုပ်ချုပ်ပိုင်ခွင့်မရှိဘူးအဲ့ဒါဘာလဲဆိုရင်တော်လန်ရေးအင်အားစုတွေနဲ့တိုင်းသူပြည်သားတို့ရဲ့မတရားမှုကိုလက်မခံဘူးဆိုတဲ့စိတ်နေစိတ်ထားကြောင့်ဖြစ်ပါတယ်ဒါကြောင့်မလို့ယနေ့ကောင်းဆောင်ကောင်းနေရပြည်သူသားအဓိကလို့ပြောကြတယ်ယနေ့ပြည်သူသားအဓိကလို့ပြောတဲ့အခါမှာအချိန်တိုင်းခါတိုင်းမှာပြည်သူသားအဓိကလို့ဦးဇင်းတို့ဒီအချိန်တွေမှာပြောရမယ့်အချိန်မဟုတ်တော့ပါဘူးပြည်သူဘက်ကအမှန်တရားကိုမျက်နှိုးခြင်းရယ်နော်အမားဘက်ကမယက်တီခြင်းရယ်နော်အမှန်တရားဘက်ကလိုက်ခြင်းရယ်ဆိုတော့အကြောင်းတရားပြည့်စုံရင်ကိုဒါပြည်သူတာဝန်ကျေပြီလို့ဆရာကြီးဦးဝင်းတေကဒီလိုမျိုးပြောတာပါနော်ချေကတကယ်နိုင်ငံကောင်းဆောင်ကောင်းနေကမ္ဘာကောင်းဆောင်ကောင်းနေရတယ်ဒီလိုပဲပြောတာပြည်သူအမှန်တရားကိုမျက်နှိုးတယ်အမှားတရားဘက်ကမယက်တီဘူးအမှန်တရားဘက်က
ရက်တည်တယ်ဆိုလို့ရှိရင်ပဲဒါပြည်သူရဲ့တောင်းကကျင်းနေပြီအကောင်းမီဒုမတရားမှုတွေကနေလွတ်မြောက်ဖို့မတရားတဲ့အာဏာလုထားတဲ့ပုံကိုယ်ရဲ့လက်မြောက်ကနေလွတ်မြောက်ဖို့ဆိုတာနိုင်ငံအရေးကိုစူးစမ်းနေကြတဲ့ဒီနိုင်ငံအခြေရနေစူးစမ်းနေကြတဲ့ယနေ့ NUGC ရပိတ် NUCC တက်ကြွလို့ကြားသူအများစုဒီနေ့တိုင်းရင်းသား EROS လက်နက်ကိုင်းเนาะအစုအဖွဲ့ခေါင်းဆောင်များအားလုံးအထူးအဖြစ်ရေးကြည့်ပါတယ်ရခေါင်းဆောင်ဆိုတာနံပါတ်1ကဘာလဲဆိုရင်ယူသားဖို့လိုအပ်ပါတယ်။နောက်အဲခေါင်းဆောင်ကယူသားမှုမရှိဘူး။ခေါင်းဆောင်ကခြေစကားနှုတ်စကားညီညွတ်ပါတယ်။ခြေကပြောခဲ့တဲ့စကားနဲ့နှုတ်ကပြောခဲ့တဲ့စကားဟာညီညွတ်ရပါတယ်။ယူသားတယ်ဆိုတာဘာဖြစ်တော့။နောက်ကွဲရတစ်မျိုးခြေရင်တစ်မျိုးလိန်ညာတဲ့စကားကိုမပြောရဘူး။နောက်ထိရောက်တဲ့ဆက်သွယ်မှုရှိရတယ်။ထိရောက်တဲ့ဆက်သွယ်မှုဆိုတာကိုဟာကုဆိုကြသော NUG အနေနဲ့ဝန်ကြီးဌာနတည်တည်ရေးနဲ့အစည်းအဝေးတွေလုပ်တယ်။ကောင်းတယ်အဲအစည်းအဝေးကချမှတ်လိုက်တဲ့အတိုင်းကိုဝန်ကြီးဌာနအစဉ်အဆက်မှာတော့အောက်ရှေ့အထိအလဲရနေဟုတ်အထက်ကနေအလဲအလဲကနေအောက်ရှေ့အထိအားလုံးကိုတကယ်ထိရောက်တဲ့ဆက်သွယ်ရေးကိုကိုကဆောင်ရွက်နေသလားဝန်ကြီးတယောက်နဲ့ဆောင်ရွက်နေလားဒုဝန်ကြီးတယောက်နဲ့ဆောင်ရွက်နေလားဝန်ကြီးဌာနတစ်ဖွဲ့လုံးနေနဲ့ပါဝင်ပူးပေါင်းပြီးဆောင်ရွက်နေသလားယနေ့ဆိုကြပါတော့ခုမြန်မာနိုင်ငံမှာတော်လိုင်းအစုအဖွဲ့တွေရှိအဲ့တော်လိုင်းအစုအဖွဲ့တွေကအခု NUG အောက်ကိုဝင်လာတဲ့တော်လိုင်းအစုအဖွဲ့တွေအနေနဲ့တော့အာဏာရှင်ကိုတော်လှန်နေတာရှိတယ်ကောင်းပြီ NUG လက်အောက်ကိုဝင်မယ်နဲ့အခြားသောတော့ပြည်တွင်ပြည်ပကအားလုံးသောနိုင်ငံသူနိုင်ငံသားတွေရဲ့ထောက်ပံ့မှုနဲ့အဲ့တော့ NUG လက်အောက်မှာမနေဘဲနဲ့ထို့မတရားတဲ့အာဏာလုနဲ့လက်ပါစီတွေကိုနော်တော်လှန်နေတာရှိဒါအတိုင်းမျိုးလွတ်မြောက်ဖို့အတွက် NUG အောက်မှာပါစီဖြစ်စီမပါစီဖြစ်စီတိုင်းမျိုးလွတ်မြောက်ဖို့အတွက်မတရားတဲ့အာဏာလုနဲ့လက်ပါစီတွေကိုတွန်းလှန်နေကြတာရှိတယ်။ကောင်းပြီအဲ့လိုတွန်းလှန်နေကြတဲ့အခါမှာအဲ့လိုစုဖွဲ့တွေရှိတဲ့အခါမှာကိုယ့်ဘက်ကဒါငါအောက်ကပဲဒီလူတွေကတော့ဒါငါအောက်ကပါတဲ့အဖွဲ့အစည်းပဲဒါငါလက်အောက်ခံမဟုတ်တဲ့အဖွဲ့အစည်းပဲလို့ခေါင်းဆောင်ဆိုတာမကြည့်အောင်ခေါင်းဆောင်ဆိုတာထိရောက်တဲ့ဆက်သွယ်မှုနဲ့ခေါင်းဆောင်မှုအည်သွေးနဲ့เนาะဘဝတုဒ္ဒရှိရတယ်။နောက်ကိုချိုးမဖက်ရအောင်တကူကောင်းမဆိုင်ရအောင်ဒါငါအဖွဲ့အစည်းငါ NUG အောက်မှာရှိတယ်။ဒါငါ NUG အောက်မှာရှိတဲ့ဖွဲ့စည်းမှုလို့အဲမားတာမန္တာထားအောက်ကတင်ပြလာတော့အယမ်းမယုံကြည်အောင်စူးစမ်းရမယ်လေ့လာရမယ်ဒီကောင်တွေတင်ပြမှန်ရဲ့လားဒီပုဂ္ဂိုလ်တွေတင်ပြမှန်ရဲ့လားဒါငါနဲ့ရင်းသူအတွင်းလူပဲဆိုပြီးတော့ဒီပုဂ္ဂိုလ်ရဲ့စကားမှန်မှာပဲလို့တထစ်ချမယူဆမယုံကြည်ပဲနဲ့စလဲလုံးဆုံးပါဆုံးကို့မှာဖွဲ့စည်းများကြီးရှိတယ်။ဒီပုဂ္ဂိုလ်တွေတံပြန်လေ့လာခြင်းဖြင့်မှန်နေလားမှားနေလားစူးစမ်းရပါမယ်ကိုယ့်ရဲ့ NUG လက်အောက်ခံမှာမရှိလို့အခြား LBD ရဲ့အနေနဲ့เนาะတိုင်းသူပြည်သားတွေပြည်တွင်းပြည်ပလူထမ်းနာတွေနဲ့အခုမတရားမှုတော်လှန်နေကြတဲ့အဖွဲ့အစည်းတွေကိုလည်းဆက်သွယ်ခြင်းစီယုံခြင်းเนาะအဲ့တော့မြတ်တအောင်ပြုမှုခြင်းဓာရီချိရပါမယ်ဖက်လိုက်မှုမရှိရဘူးเนาะဒီလိုစိတ်ထားနှလုံးသားတွေနဲ့ယူသားမှုနဲ့ထိရောက်မှုထိရောက်တဲ့ဆက်သွယ်မှုရှိမှခေါင်းဆောင်အည်သွေးရှိတယ်လို့ခေါ်တယ်ဒါကြောင့်မလို့ဦးဇင်းတို့ဆိုတာပြောခဲ့တယ်ပြည်သူသားအဓိကပြည်သူကပါဝင်ပြီးကဲကောင်းပြီကိုယ့်ရဲ့ခေါင်းဆောင်မှုအခန်းကဏ္ဍကဘာတွေလောက်ကြမှာလဲဆိုတာအရန်ရေးကြည့်ပါတယ်။ဒါကြောင့်မလို့ကိုယ့်ရဲ့ NUG လက်အောက်မှာရှိတဲ့အဖွဲ့အစည်းတွေကိုဖြစ်စီ NUG လက်အောက်မှာမရှိတဲ့အဖွဲ့အစည်းကိုဖြစ်စီကြားသောတိုင်းသား EOS UNCA အနေနဲ့ပါဝင်နေကြတဲ့အဖွဲ့အစည်းတွေအခုဒါတွေကိုလည်းဦးဇင်းတို့ရှိနောက်ကခေါင်းဆောင်တွေဆရာဦးထွန်းကြီးတို့နော် Guest Speaker နော်ဆရာမ Green တို့ကသုံးသပ်ပြီးတင်ပြပါလိမ့်မယ်။အခု American လိုနိုင်ငံမျိုးအောင်မှနေပြီးတော့နော် Burma at Ubre ဆိုပြီးတော့ဒါကသူ့ရဲ့နိုင်ငံတော်လုံးကြီးအစ်စ်နဲ့နော်အခုမြန်မာနိုင်ငံကိုအဲ့တော့စနစ်တကျကူညီဖို့အတွက်ထုတ်ပြန်လာတာတွေရှိပြီအဲ့လိုရှိတဲ့အခါမှာကိုယ်နိုင်ငံထဲမှာတိုင်းသူပြည်သားတွေမတားရက်ဆက်နေတဲ့ဒီအာနာလူနဲ့လက်ပါစီတွေဒီလူတွေနဲ့ပေါင်းပြီးတော့ငိမ့်ငိမ့်ရောက်အောင်ယူပဲဆိုတဲ့သူတွေအထူးဂရုစိုက်သတိထားဖို့လိုပါတယ် NCA လက်မှတ်ထိုးခြင်းနေတဲ့မြန်မာပြည်မှာနော်အဲ့တော့ EOS အဖွဲ့အစည်းတွေရှိတယ် EOS အဖွဲ့အစည်းတွေရှိတယ်အခုမတရားတဲ့အာနာလူကိုတိုင်းသူပြည်သားတွေဘက်ကပါဝင်ပြီးတော့တော်လှန်နေတဲ့နော် EOS အဖွဲ့ဝင်တွေရှိတယ်အဲ့တော့တိုင်းသူပြည်သားတွေဘက်ကပါဝင်နေတဲ့အဖွဲ့အစည်းတွေဦးဇင်းတို့မပြောချင်ဘူးNCA ငိမ့်ညာရေးဆိုပြီးတော့အာနာလူနဲ့လက်ပါစီနောက်ကသွားကျင်နေတာကတော့ကြားငစင်းလေးဟာတတ်တတ်လွတ်စားလိုက်မယ်ဆိုပြီးတော့ယုံကြည်ပြီးတော့သွားချင်းကပ်နေတဲ့เนาะတော်တဲ့ကเนาะအင်မနာတရားစီရကောင်းတဲ့တမင်တွေရဲ့ဂျီငယ်ဆိုင်ဆက်နဲ့တာလည်းတူလိုက်မယ်အဲ့တော့ကြားငစင်းလေးလို့အာနာလူနဲ့လက်ပါစီကငိမ့်ညာရေးဆိုတော့သွားနေကြတော့ကိုစဉ်းစားပါယနေ့ကမ္ဘာနိုင်ငံဖြစ်တဲ့ကမ္ဘာမှာအစ်မြင့်ဆုံးဖြစ်တဲ့အမေရိကန်လိုနိုင်ငံမျိုးရတော်မှမြန်မာပြည်ကိုဒီဥပဒေနဲ့ပတ်သက်ပြီးတော့သူ့နိုင်ငံတော်လုံခြုံရေးအစ်စ်နဲ့ပြဋ္ဌာန်းပြီးကူညီတော့မယ်ဆိုရင်ငါတို့ကငါတို့နိုင်ငံထဲမှာချိကြတဲ့ငါတို့တိုင်းရင်းသားလူမျိုးစုတွေလွတ်မြောက်ဖို့အတွက်စူးစမ်းလာကြတဲ့ငါတို့ဟာကောင်းပြီဒီကြားငစင်းလင်းနဲ့ကြားငစင်းလင်းကဥပုပ်ဆောင်ပါမယ်ငင်းညာရေးဆိုတော့သွားယုံကြည်ပြီးတော့မှအာနာလူနဲ့လက်ပါစီတွေကငင်းညာရေးဆိုတော့ကြားငစင်းလင်းဥပုပ်ဆောင်တယ်လို့ယုံကြည်ပြီးတော့သွားပြီးတော့ငင်းညာရေးလုပ်เสียလို့လားဒါကြောင့်မလို့တိုင်းသူပြည်သားရဲ့ကျေးဇူးကိုလည်းမသိတော့တိုင်းသူပြည်သားပေါ်မှာမေတ္တာတရားလည်းမရှိတော့စင်လဲကောက်ကျစ်တဲ့ကြားငစင်းလဲလို့ပုံကူမျိုးရဲ့တဏ္ဍာန်ကနေပြီးတော့ငင်းညာရေးဆိုတာဘယ်တော့မှမထွက်လာနိုင်ဘူးအခြားနိုင်ငံတွေကတော့ဒီလိုဥရေပြုပြီးလုပ်နိုင်ငါတို့ဟာငါတို့ရဲ့တစုစာကောင်းသောမှုမကြည့်ဘဲနဲ့ငါတို့လက်အောက်ကတိုင်းရင်းသားလူမျိုးစုချင်းငယ်အားလုံးတိုင်းသူပြည်သားအားလုံးလွတ်မြောက်အောင်ပူးပေါင်းပါဝင်သင့်တယ်လို့ငါတို့အားလုံးသော NCA လက်မှတ်သွားထိုးနေကြတဲ့ NCU မျှော်လင့်နေကြတဲ့ကြားငစင်းလက်ကဥပုပ်ဆောင်နေဆိုတော့
young ji da lo no a lo jesu dia le ma ti do mitta dia le ma chi do kaung jit sin le de analu ne le ba de ni ne nyin nyan ye lou me so de phwe si de le be da anagat ma tai tu pi da ni ne pu paung pi lo ma tia mu be be cha pi bu tai tu pi da ri ba ka pa wen bu u zin no thu thi yaw swa a thu be tai twa ba de da ja mo lo khaw saung mu so ra ha a ya ya a twin pyin ma khwe ja be ne a ya ya phit paw la de a kha ma jaw da yin sa ma khwe ja be ne di ma tia mu ja song ye wo da le che chu pi lo ba yo da mu thi yaw de set twe mu တကယ်ကိုဂျိုးမဖက်တဲ့အတ္တကင်းမဲ့ကင်းမဲ့မှုနဲ့တိုင်းသာ EOS ခေါင်းဆောင်အားလုံးရေးတဲ့ NUG CRPH အစရှိတဲ့เนาะတက်ကြွလှူရှားနေတဲ့အားလုံးဟာတိုင်းသူပြည်သားဆိုတဲ့အရာကိုဗဟိုပြုပြီးတော့မှเนาะမတရားမှုကိုမတရားမှုမတရားနိုင်ကျင့်နေမှုတွေကနေလွတ်မြောက်အောင်เนาะစူးစမ်းဆောင်ရွက်နိုင်ကြပါစေလို့ဦးစင်ချေဦးစွာတိုက်တွန်းလို့ဆိုရင်လည်းဒီကုန်းချွတ်ပါတယ်ဆက်လက်ပြီးတော့ဆ ्याम ဂရင်းကိုဖိတ်ခေါ်ပါတယ်ဆ ्याम အနေနဲ့လည်းဒီခေါင်းဆောင်အောက်ကနေပြီးတော့တိုင်းသူပြည်သားများကိုဆွေးနွေးတင်ပြပေးဖို့ဦးစင်းအနေနဲ့ဖိတ်ကြားပါတယ်ဆရာမရေးကျေးဇူးများစွာတင်ပါတယ်အမေရိကန်ကသူ့အမျိုးသားလုံခြုံရေးထဲမှာထည့်လိုက်တဲ့ NDA နဲ့ပတ်သက်ပြီးတော့အသိပညာတိုင်းသူပြည်သားတွေတော့စိတ်တပိုင်းဆိုင်ရာအသိပညာရောက်အောင်ငါတို့ဘယ်လိုကူညီနိုင်လဲဒါကြောင့်မို့လို့ငါတို့ဒေါ်လာရေးဟာဘယ်တော့မှနောက်မဆုံးနဲ့ခရီးတစ်ခုကို၆ပြီဆိုလို့ချင်းသွားပြီဆိုလို့ရှိလို့ချင်းဆုံးအောင်တာသွားနောက်မဆုံးနဲ့အေးဒါပဲယနေ့အခြားသောယနေ့အမေရိကန်လိုနိုင်ငံမျိုးကတော့ဒီလိုမျိုးထောက်ပံ့ကူညီလာပြီးအားပေးလာပြီဆိုရင်ဒီမတရားမှုကကြောက်ကြောက်ဆုံးရမယ်ဆိုတဲ့စိတ်ဓာတ်တွေနဲ့သွားနိုင်ဖို့အတွက်အသိပညာပေးမျှဝေတင်ပြသွားတာကိုဆရာမဂရင်းနဲ့ဆရာဦးထွန်းကြီးကိုတိုင်းသူပြည်သားတွေကိုစားဦးစင်းတို့အထူးပဲကျေးဇူးဥပဒေအရတင်ရှိပါတယ်။ဦးစင်းတို့နိုင်ငံဟာတကယ်တမ်းကျတော့တကယ်နော်အရာရာအစိတ်သိငင်ရတယ်။အဲ့ဒါအရာရာစိတ်သိငင်ရတယ်ဆိုတဲ့အခါမှာဒီနံပါတ်1ကတော့ဘာသာရေးတင် जा မှုအမားတွေကတိုင်းသူပြည်သားတွေကိုနှစ်ပေါင်းရာထောင်ချီပြီးတော့အစိတ်သက်လာခဲ့ပါတယ်။အဲ့ရာထောင်ချီပြီးတော့အစိတ်သက်လာတာဟာဒီနေ့ဗုဒ္ဓရဲ့စကားကြီးကပဋ္ဌာန်းပစ္စည်းအကြောင်းတရားနဲ့ပြောမယ်ဆိုလို့ချင်းတော့ခြေကပြုတ်ခဲ့တဲ့အကြောင်းတရားများစွာဟာနောက်နောက်မှာတတ္တိအဖြစ်ပုံပြူပါတယ်။ယနေ့ဥမာပေါ်ခေတ်သစ်စကားနဲ့ပြောရရင်ဆိုင်ကယ်တစ်ခုကားတစ်ခုဟာဘီတဘီဟာစပြီးလဲပြီဆိုလို့ချင်းစလဲတဲ့အချိန်ဟာနောက်ဆုံးခီးဆုံးရောက်တည်အထိနောက်နောက်တမိုင်မှာစလဲတဲ့9မိုင်နှုန်းမှာစလဲတဲ့10မိုင်နှုန်း15မိုင်နှုန်းမိုင်တရာအထိပြည့်ထွက်သွားတဲ့အချိန်မှာပထမစလဲတဲ့9မိုင်နှုန်းဟာယနေ့မိုင်တရာနှုန်းကိုဂျေဇူးအားကြီးစွာဂျေဇူးပြုတ်တကယ်တို့ယနေ့ဘာခေတ်ဆက်ဆက်နော်အဲ့တော့အားလုံးသောဘယင်ဆက်ဆက်ပေါ်မြန်မာပြည်မှာအုပ်ချုပ်ခဲ့ကြတဲ့ဘယင်ဆက်ဆက်နော်မင်းဆက်ဆက်သမရဆက်ဆက်တရားမျှတတဲ့မင်းတရားမမျှတတဲ့မင်းအဲ့တော့တရားမမျှတတဲ့ကောင်တွေကများပါတယ်အဲ့လိုဆက်ဆက်မှာယနေ့ဘာသာရေးမှာအရာရာဟာတင်ပြခဲ့တဲ့အရာတွေဟာတိုင်းသူပြည်သားတွေအတွက်ယနေ့ပဋ္ဌာန်းလို့ပြောအာဒီဝနပစ္စည်းနော်ယနေ့ခြေကဖြစ်လိုက်တဲ့ဘီတဘီလေပတ်မှုဟာနောက်နောက်မိုင်းတရားနှုတ်ဒီတတိပြုလို့ဒီအမားအယွင်းတင်ကြားမှုတွေရဲ့အစိတ်ဒဏ်ကိုလည်းပဲနီးစနစ်အမားတွေရဲ့အစိတ်သက်မှုအုံနောက်အစိတ်ခတ်ခံရတာပေါ့နော်အုံနောက်စိတ်ခံရတာနော်အုံနောက်စိတ်ခံရတော့စိတ်ကတိုက်ပိတ်ခံရလို့ဖြစ်သွားတယ်ယနေ့ကဘာပေါ်မှာတနည်းမြန်မာနိုင်ငံမှာအခုတိုက်ပိတ်ခံရတဲ့နိုင်ငံအခုဒုရီယာအကုသိုလ်ကြောင့်ထောင်ကြတာလို့ယနေ့ဘာသာရေးတွေဟောတယ်နော်မကောင်းတာပြုထားလို့မကောင်းတဲ့နေရာရောက်တာပေါ့ကွာလို့ဟောတယ်အခုယနေ့မြန်မာပြည်မှာအခုထောင်ထဲမှာရောက်နေကြတဲ့တပ်ဖြတ်ခံရတဲ့ဖမ်းဆီးခံရတဲ့ဥမာဆရာတော်တွေအခုရန်တန်ကားတွေအားလုံးသောအခုဓမ္မိုက်တော်စန်းစုကြီးတမရိုင်းဦးဝင်းမြင့်အစရှိတဲ့တက်ကြွလူချားသူတွေចောင်းသားလူငယ်တွေအားလုံးသောသူတွေအခုဖမ်းဆီးထောင်ချနေကြရတယ်အကုသို့ရောက်လာ